ကျွန်တော်ကိုပဲအပြင်ကပဲလာပြီးသွားစီတယ်ကောင်းကိုပဲတနေ့တနေ့အားပဲစီနေရတယ်ဧည့်သည်တွေတောင်းမလာတော့ကောင်းကိုလိုင်းလိုက်လွတ်လွတ်စီနေရတယ် အခု ချိန် မှာ မပါ လို့ ပြီးတယ် ဆိုတော့ CY မကောင်း ဒါပေမဲ့ အဓိက ကျွန်တော်တို့က line စီ နေရ ပြောတယ် လေ အဲ့ line စီ နေ ရုံးတက် စီ ကျွန်တော်နာမည် 1D ပါ ကျွန်တော်ကတော့ မူဆောင် ရွက်ကလပ် မှာ ဘယ်လို ပြောမလဲ ဟို surfing surfing team မှာ ပေါ့ အဖွဲ့ဝင် တယောက် ဖြစ်တယ် ပေါ့ ကလာ ကိုပေ ကလာ လည်း ဖြစ်တဲ့ အတွက် ကြောင့် မလို့ ဘယ်လို ပြောမလဲ အလုပ် ကိုင်း နေ လဲ အဆင် မပြေ ဘူး ပေါ့ နော် အလုပ် ကိုင်း နေ လဲ အဆင် မပြေ ဧည့် တွေ လည်း မလာဘူး ဧည့် တွေ မလာ တော့ ဒါမှ line တွေ ရှိ ရယ် ကျွန်တော်တို့ line တွေ line လာ တယ် line ကောင်း တဲ့ ရက် တွေ ဆိုလို့ ရှိရင် ကျွန်တော် ထွက် စီ ရယ် ပေါ့ နော် ไลน์จี้တယ်ไลน์อ่ะဒါပေမဲ့ထွက်ကတော့နည်းနည်းခက်တယ်ไลน์อ่ะကောင်းကောင်းတယ်အဲဆောင်းနေပတ်ဆိုရင်တော့ไลน์อ่ะအလောက်မကြီးတော့ဘူးအကြီးနေပဲစီးရတယ်ဒီအဲဒီအချိန်ကျတော့ไลน์เนี่ยကောင်းတော့ကောင်းပါဒါပေမဲ့အသေးနေอ่ะအသေးစီးလို့မျိုးအကြီးနေအဲဘာမှမဟုတ်လည်းပဲစီးလို့ရတယ်အဲไลน์ไลน์မတက်တဲ့ရက်တွေကြာလို့ရှင်တော့တစ်ခါကျရင် ဒီအားသာတက်မြန်လင်းချက်တစ်ခုအနေနဲ့ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာဒီ surfing ကိုလူသိနေတယ်အဲ့တော့နောက်ထပ်မြန်မာတွေများလည်းကျွန်တော်တို့ပို့ပြီးတော့လာရဖို့ဖိတ်ခေါ်ခြင်းနေပေါ့အခုကိုယ်နိုင်ငံမှာဒီအားသာနဲ့ပတ်သက်ပြီးလူသိနေတယ်အခုစိတ်ဝင်စားရတဲ့လူတွေဆိုလို့ရှင်လည်းအများကြီးကိုလာစေခြင်းနေထပ်ပြီးတော့များလည်းကျွန်တော်တို့ကပို့ကြိုက်လေးပဲဒါပေမဲ့မရှိရင်ကျွန်တော်ဘက်ကအကုန်လုံး wine one ထပ်ပါမယ်လို့ရတယ်ဘယ်ဘက်ကနေပြီးတော့ surfing စိတ်ဝင်စားလို့ရှိရင်လေ့လာလို့ရတယ်ပြီးတော့ line segment နေရာတနေရာဆိုတော့ကျွန်တော်တို့ဒီမြေဆောင်ရက်ကလဟိုတယ်တခုမှမရှိဘူးတခြားနေရာတော့မရှိဘူးပေါ့မရှိတဲ့ဟိုဆိုလို့ရှိရင်လည်းပြဿနာမရှိဘူးကျွန်တော်တို့ဘက်ကနေပြီးတော့ guide လုပ်ပေးလို့ရတယ်မရှိတဲ့လူကိုလုံးကျွန်တော်မြန်မာနိုင်ငံမှာ surfing စီးတာကိုလူသိတာနည်းနည်းလူတွေစီးတာနည်းနည်းနည်းသေးတယ်အများနဲ့တော့နည်းသေးတယ်အဲကြောင့်မို့ကျွန်တော်မြန်မာနိုင်ငံမှာ surfing စီးတဲ့လူတွေများလာအောင်လူတွေသိလာအောင်ကျွန်တော်ပြီးရိုက်ပြီးတင်ခြင်းနဲ့အဲဒီလိုချင်တဲ့ surfing video အများကြီးတင်ပြီးတော့လူတွေစိတ်ဝင်စားလာအောင်ဒီမွေဆောင်ရောက်လာအောင်လုပ်ချင်တယ်ပေါ့အားအများကြီးစီးတာအောင်